ပြောခြင်းတိုင်းလဲမပြောရပါချစ်မိသူတိုင်းလဲချစ်ချင်မခံခဲ့ရပါမတီးသေးတဲ့ဒီလောကရဲ့အထာအချစ်ဆိုတာလျှို့ဝှက်ချက်တစ်ခုပါ